ကွဲစီမှာဘတူလီပါတယ်လေနောက်ပြီးတော့ဘယ်ခန်းကန္ဓာမှာဘတူရကလူပါတယ်လေဘုရားတကယ်နဲ့သာသမီများရဲ့တန်ဂီတာပါလေ။ဒါကျန်းစာကဘယ်လိုပေါ်ပြထားလဲဆိုတော့အချက်ပဲပေါ့။